နိုင်ငံပိုင်ယင်းနှိမ့်မြောက်နှံမှုရန်ပုံငွေတန်ပေါင်းများစွာခိုးယူပြီးငွေကြေးခဝါချမှုအပါအဝင်အာဏာအလွဲသုံးစားလုပ်မှုစတဲ့ပြစ်မှုတွေနဲ့ဆွဆွဲခံထားရတဲ့မလေးရှားဝန်ကြီးချုပ်နာဂျစ်ရာဇက်ကအပြစ်မရှိကြောင်းကြာတာပရီနီကရှောက်တင်ခဲ့ပါတယ်။နာဂျစ်ဟာပြီးခဲ့တဲ့မေလကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာရှုံးနိမ့်ခဲ့ပြီးနောက်ပုံမှန်ပေါင်း32ခုနဲ့တရားစွဲဆိုခံထားရတာပါ။နာဂျစ်ဟာ2011ကနေ2014ခုနှစ်အထိအာဏာအလွဲသုံးစားလုပ်ပြီးအမေရိကန်ဒေါ်လာ956တန်းကိုရယူခဲ့တယ်လို့တရားစွဲဆိုထားတဲ့ပုံမှန်၄ခုကိုအပြစ်မရှိကြောင်းတရားခွင်မှာတည်တည်ငြိမ်ငြိမ်ရှောက်တင်ခဲ့ပါတယ်။နာဂျစ်ဟာ 1MDB နိုင်ငံပိုင်ရန်ပုံငွေတွေနဲ့ဆက်နွယ်နေတဲ့ဘဏ္ဍာတွေကိုလည်းတရားမဝင်လွှဲပြောင်းပြီးအသုံးပြုခဲ့တာကြောင့်သူကိုဆွဲဆိုထားတဲ့အခြားပုံမှန်ပေါင်း22ခုကိုလည်းတရားရင်ဆိုင်ရအောင်ပါပါ issue 2 problem 6 ringgit ရန်ပုံငွေပြဿနာကိုနေရာတိုင်းမှာသုံးပြီးကျွန်တော်ကိုအချက်ခွဲတိခါချပြီးနာမည်ပြက်အောင်လုပ်နေတာပါဒီတရားဆွဲဆိုချက်တွေကကျွန်တော်နာမည်ပြက်ကိုဖယ်ရှားဖို့နဲ့ကျွန်တော်တကူမဟုတ်ဘူးဆိုတာတတိပြဖို့တခုတည်းတော့အခွင့်အလမ်းဖြစ်ပါတယ်untuk membersihkan nama saya. Alhamdulillah. Agri Laisa mu tai phyet ye upari aw ma ana alwe tong sa lou mu ne tat sai ne pyet mu ta khu chin si ha thong ne 20 si cha khan ya ma phit pi chan ne pyet mu 20 ta khu atwa pyet mu ta khu chin si ha thong ne 5 ne athi cha khan twa ya ma phit par de. Bodde uni ga phan si khan ka ya de na jit ko တရားရုံးမှာကြားနာစစ်ဆေးပြီးနောက်အာမခံနဲ့လှုပ်ပေးခဲ့တာဖြစ်ပါတယ်။နာဂျစ်ဟာသူ့ရဲ့နာမည်ပြက်ကိုဖယ်ရှားဖို့အတွက်တရားရုံးမှာအမှုရင်ဆိုင်ဖို့ကိုလက်ခံခဲ့ပါတယ်။ငွေကြေးခဝါချပြီးလက်ခံရရှိခဲ့တယ်လို့စွပ်စွဲခံထားတဲ့ရန်ပုံငွေတွေဟာ2013ရွေးကောက်ပွဲအတွက် Sorry Arabia နိုင်ငံကနိုင်ငံရေးဆောင်ရွက်ဖို့အတွက်ပေးအပ်တဲ့အလှူငွေတွေဖြစ်ပြီးရွေးကောက်ပွဲအပြီးမှာပြန်လည်ပေးအပ်ခဲ့တယ်လို့နာဂျစ်ကအခိုင်အမာတက်တည်ထွက်ဆိုခဲ့ပါတယ်။satu jumlah yang besar sebaik saja lepas PRU 13ကျွန်တော်ရန်ပုံငွေအများစုကို73ကြိမ်မြောက်ရွေးကောက်ပွဲအပြီးမှာပြန်လည်ပေးအပ်ခဲ့ပါတယ်ဒါကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဆုံးဖြတ်ချက်ချလို့ရပါပြီနောက်ဆုံးမှအမှန်တရားထွက်ပေါ်လာမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီအမှုကိစ္စနဲ့ပတ်သက်ပြီးအမှန်တရားထွက်ပေါ်လာမှာပါ akan timbul dalam pembicaraanနာဂျီဟာစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုပေါ်ဆောင်မှုအတွက် 1MDB နိုင်ငံပိုင်ကုမ္ပဏီကိုဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့တဲ့2009ခုနှစ်မှာစတင်အကောင့်ထည့်ဖော်ခဲ့တာဖြစ်ပေမဲ့လည်းကျွေးမီပေါင်းဘီလီယံနဲ့ချီပြီးတင်ခဲ့တာဖြစ်ပါတယ်။တရားမဝင်ငွေကြေးအလွဲသုံးစားလုပ်မှုနဲ့ငွေကြေးခဝါချမှုတွေကိုအမေရိကန်နဲ့တခြားနိုင်ငံတွေမှာစုံစမ်းစစ်ဆေးခဲ့ပါတယ်။နာဂျီရဲ့ကိုယ်ပိုင်ဗန်စီးတွေကိုအမေရိကန်ဒေါ်လာ681တန်းလွှဲပြောင်းပေးအပ်ခဲ့တဲ့ဆိုတဲ့ဆော်ရဆာရန်တွေပေါ်ထွက်လာခဲ့တဲ့2015ခုနှစ်ကစတင်ပြီးလူသိထင်ရှားဖြစ်လာခဲ့ကမလေးရှားပြည်သူတွေဟာနာဂျစ်ကိုယာရုကနှုတ်ထွက်ဖို့အတွက်ဆန္ဒပြခဲ့ကြပါတယ်။ဒီပြဿနာနဲ့ပတ်သက်ပြီးနာဂျစ်ဟာဒုတိယဝန်ကြီးချုပ်နဲ့နိုင်ငံတော်ရှင်းနေချုပ်အပါအဝင်အစိုးရအဖွဲ့ကသူ့ကိုဝေဖန်သူတွေမှန်သမျှကိုဖယ်ရှားခဲ့ပြီးမီဒီယာတွေကိုလည်းထိန်းချုပ်ခဲ့ပါတယ်။